စဉ်ခန်းစားကြည့်ပါအောင်ရှင်ဩဒါနဲ့စကားမဆက်ဒီအနုပညာတွေနဲ့ပရိသတ်ဆက်ဆံရေးအကြောင်းပြောခဲ့တယ်နော်အဲ့ဒီမှာဘာပါသွားတယ်လဲဆိုတော့မြမဇတ်သပင်နော်မြမဇတ်သပင်ကိုအစဉ်အဆက်ဘယ်လိုခေါ်ခဲ့ကြတယ်လဲဆိုတော့အမြင့်သပင်လို့ခေါ်ခဲ့ကြအမြင့်သပင်အမြင့်သပင်ခေါ်ခဲ့ပြီးတော့မှဘယ်ဘဝရောက်နေတယ်လဲဆိုတော့မြေကြီးပေါ်ထိုင်ပြီးဖြာခင်းကြည့်ရတဲ့ဘဝရောက်အနှိမ့်သပင်ဘဝရောက်စိတ်မကောင်းတဲ့အကြောင်းပြောခဲ့တယ်နော်ဒါမှလည်းခုချိန်မှာတော့နော်ဇူကာကြီးတိစသဖြင့်ပေါ့လीနော်အဲလှုပ်ပီးနေတဲ့အခါကျတော့တော်တော်လေးမြင့်လာတဲ့သဘောမှရှိကျွန်တော်အနေနဲ့ကတော့သမရယုရှင်ယုံလူလူနော်အေးအေးကန်းယုရှင်ယုံကြီးတွေသာသဖြင့်ပေါ့လीအဲ့လူနေရာတွေမှာကပြစီရှင်နော်ပြန်ပြီးတော့မြင့်တင်စီရှင်ဒါလည်းစပွန်ဆာလုပ်တဲ့ပုံကူတွေနော်ပွဲသွင်းတဲ့ပုံကူတွေကလုပ်ရင်ဖြစ်လာနိုင်ကြာအကြောင်းအများကြီးရှိပါတယ်လူငယ်တွေကလည်းဒီဇတ်သပင်ကိုနော်မကြည့်ချင်တာမဟုတ်ပါဘူးကြည့်ကြမှာပါအခုဆိုပါစို့ဒီနေ့နောက်ပေါ်ပေါ့နော်ဇာမင်းသားလေးဖိုးချစ်တူပါလို့ဆိုတာမင်းကလေးတွေယောက်ျားလေးတွေအသေးဆွဲပဲနော်အသေးဆွဲပဲအဲ့တော့အဲသူလူလေးတွေနဲ့ဆွဲပြီးတော့ဇတ်သပင်ကိုပြန်ဖော်ထုတ်မယ်ဆိုရင်လည်းရတာပဲနော်အဲကျွန်တော်ပြောချင်တာကအေးကဟန်ဆူဟန်နော်ပြဇာနောက်ပိုင်းဇာစသဖြင့်ပေါ့လေဒါကဇတ်သဖြင့်ပညာနဲ့ပတ်သက်လို့တဘာရင့်နဲ့ပုပ်ကူတွေကပြောကြဆိုကြပါလိမ့်မယ်ကျွန်တော်မြင်တာလေးပြောချင်ပါတယ်နော်ကျွန်တော်ပြောနေတဲ့အတိုင်းပေါ့လေပရိသတ်နဲ့အနုပညာသင်ရဲ့ဆက်ဆံရေးအဲ့ဒီမဲ့ကျွန်တော်ကိုတွေ့လေးတစ်ခုပြောပါကိုတွေ့ဆိုတာကဂျာဘူးနာဝါပေါ့နော်အလွန်နီးစပ်တဲ့ဂျာဘူးနာဝါကိစ္စအလုံးတိပိတာကိစ္စပါနော်ဂျာဘူးနာဝါရှိပိတာကိစ္စအဲအလွန်နာမည်ကြီးတဲ့ဇမင်းသားကြီးတယောက်ရှိခဲ့ပူပါလေရွှေမန်းတင်မောင်နော်အဲလူတိုင်းဒီပါဒီနေ့အထိပြောကြဆိုကြတယ်နော်စကားပြောကောင်းနေဆိုသူဆိုရင်ဘာပြောတယ်လဲအဲအပြောကတော့ရွှေမန်းတင်မောင်ကြနေတာပဲဟုတ်လားဒီလိုတောင်ပြောอยู่ပါလေဒီနေ့အထိပြောနေကြရတယ်အလင်္ကာကြိုးစွာရွှေမန်းတင်မောင်နော်ရွှေမန်းဥတင်မောင်ပေါ့လေကျွန်တော်အနေနဲ့ပြောမယ်ဆိုတော့ရွှေမန်းဥတင်မောင်ပေါ့နော်အဲဒီမှာလည်းဘဟုသုတ္တလေးတစ်ခုပြောအောင်မယ်နော်ဇတ်တပင်လောကဇမင်းသားလောကမှာဗမာပြည်မှာနော်မြန်မာပြည်မှာအလင်္ကာကြိုးစွာဘွဲ့ကိုရတာသူတယောက်ပဲရှိသေးတယ်ဥတင်မောင်တယောက်ပဲရှိသေးတယ်အဲဒီနေ့လူငယ်တွေနော်ဟိုမျက်စီတွေမြင်အောင်နားတွေကြားအောင်ပြောရမယ်ဆိုရင်အကယ်ဒမီ9ထပ်ကွန်းမင်းသားကြီးညွန့်ဝင်းရဲ့ဖခင်ပေါ့နော်နော်ဇမင်းသားကိုယ်ဆောင်ဝင်းတို့ရဲ့ဖခင်ပေါ့နော်အဲဥတင်မောင်ရဲ့ကိုရွေအဖြစ်ပြက်ကလေးအဲဒီလိုပြောလို့ကျွန်တော်နဲ့ဥတင်မောင်နဲ့နီးစပ်သလားဆိုတော့လည်းမနီးစပ်ပါဘူးနော်ကျွန်တော်အဖေနဲ့မှမိတ်ဆွေတငယ်ချင်းတွေပါဘယ်လိုပတ်သက်တယ်လဲဆိုတော့ဥတင်မောင်ရဲ့တွဲပင်မင်းသမီးဒေါ်အောင်တန်းတင်မင်းသမီးဒေါ်အောင်တန်းတင်နဲ့ပတ်သက်ပြီးကျွန်တော်သိရတာဒေါ်အောင်တန်းတင်ကကျွန်တော်ရဲ့မိခင်ကြီးနဲ့ညီအမဝင်ခွေသွားတော်တယ်နှစ်ဝင်းသုံးဝင်းခွေပေါ့လေထားပါတော့လေဘလိုဖြစ်နီးစပ်တယ်အဲ့တော့ဇမင်းသားတလက်ပေါ်လာပြီဆိုရင်အဲမင်းသမီးကတွဲရပါတာကိုအစိုးရစုပြအဲမင်းသားကြီးဝင်းဦးပေါ်လုံးကဆိုဝင်းဦးဝါဝဝင်းရွှေပေါ်လေအညွန်ဝင်းခင်သန်းနုပေါ်လေအဇော်ဝမ်းတင်းတင်းညိုပေါ်လေအစိုးရစုကျွန်တော်ပေါ်လုံးကလည်းသူ့မောင်ခင်သီတာထွန်းပေါ့ဒီနေ့ဆိုရင်လည်းဟလာလွင်မိုးဆိုတော့အစိုးမြသူစားပေါ့နော်အနေတိုးကြတော့လည်းအခုအိန္ဒရာကျော်စင်းပေါ့လေအဲ့ဒါလူတွဲပဲတွဲပဲတွဲရတွဲရမင်းသားနဲ့မင်းသမီးခေါ်တယ်လူအဲ့တချိန်ကလည်းရွှေမန်းတင်မောင်ဆိုတာနဲ့အောင်တန်းတင်ဆိုပြီးတော့ကပ်ပြီးတော့ပေါ်တယ်ဆိုတော့ဒေါ်အောင်တန်းတင်ကကျွန်တော်အမေနဲ့ညီမဝင်းခွေတော်တော့သူကအိမ်လာလေတဲ့အခါမှာသူ့အမကျွန်တော်အမေကိုဒီအကြောင်းလေးပြောပြတယ်နော်ပြောပြတော့ကျွန်တော်အမေကပြန်ပြောလို့ကျွန်တော်သိရတယ်အဲ့ဒါကသူတို့ချင်းညီအမချင်းတူတူပေါ်ပြောတဲ့တာမန်စကားဒါပေမဲ့ကျွန်တော်အဖို့ကပရိသတ်နဲ့အနုပညာတွေဆက်ဆံရေးမှာအလွန်အရေးကြီးတဲ့အကြောင်းအရာဖြစ်နေဒါလေးကျွန်တော်ကဘဟုသုတအဖြစ်ဒီနေ့လူငယ်အနုပညာရှင်တွေကိုရောအပိယတ်တွေကိုပြန်ပြောပြခြင်းလို့ပါ။ဘာလဲဆိုတော့ကျွန်တော်တို့အနုပညာလောကမှာနော်အနုပညာလောကဆိုတော့အထူးသဖြင့် switch ပေါ့နော်ဇတ်စင်အနုပညာလောကမှာအားလုံးတည်တည်ချာချာပြန်ပြီးတော့သတိထားကြည့်ပါနော်ကရောတာကရောတာတရားဝင်ကရောတာနော်နော်လက်ဥကလေးချီပြီးတော့ပုံကွယ်ချာကရောတာမဟုတ်တရားဝင်ကရောတာဘယ်ဟာရှိသလဲဆိုတော့ဇတ်သပင်တစ်ခုပဲရှိပါတယ်ရုပ်ရှင်မှာလည်းတရားဝင်ပိသကရောတာမရှိဘူးเนาะ stage show မှာလည်းမရှိဘူးเนาะဘယ်မှာမှမရှိဘူးเนาะတေးရှာစဉ်းစားပါဇတ်သပင်တစ်ခုပဲတဲ့တယ်တဲနဲနဲနဲဆိုပြီးတော့
မင်းသားတို့မုံမင်းသမီးကလက်ဥကလေးချီပြီးတော့ပရိသတ်ကိုကြောပါတယ်နော်ဒါဇတ်သဖြင့်တစ်ခုတည်းမှာပဲရှိတယ်နော်တေချာစဉ်းစားပါနော်အဲ့တော့ဒီကြောပန်းစင်တာကိုဇတ်သဖြင့်မင်းသားမင်းသမီးတွေအကုန်လုံးလုံးကြပါတယ်နော်အလွန်ချစ်စရာကောင်းနေဒလိပါကြားဖြတ်ပြီးတော့ကျွန်တော်ပြောပါဦးမယ်နော်စကားမဆက်ပေါ့လေအဲကျွန်တော်တို့စတေရှိုးတွေပါတွေသွားတဲ့အခါကျကျွန်တော်တို့မြန်မာသားတွေကလည်းပြည်သက်ကိုလက်ဥကလေးတွေချီပြီးတော့ကြောပါတယ်တချင်မစူခင်ကြောတယ်စူပြီးတဲ့အခါလည်းကြောတယ်ဒီနည်းလူပဲနော်ခစ်ပေါ်လူငယ်တွေလည်းဒီလိုပဲလက်ဥကလေးတွေချီကြပါတယ်နော်အဲဒူးစန်းနာကဘာလဲဆိုတော့ဗျအဲဒီနေ့ခစ်ပေါ်နော်ဟစ်ဟော့ပ်တူစသဖြင့်ရက်တူဆိုတဲ့လူငယ်လူမငယ်တွေကလည်းတခါတလေကျကျွန်တော်စင်ပေးရနေသွားကြည့်တယ်ဗျတိလာရီရမလူလူနော်ရီစရာလူလူအဲပြုံးညင်စရာလူလူအဲသဘောကြရမလူလူတမျိုးပဲဒီရင်ထဲမှာဘာလဲဆိုတော့လေသူတို့စင်ပေါ်မတက်ခင်အဲဝတ်စားထားတာကလေအထူးသဖြင့် main clay တွေပေါ့နော်ဂျင်းပင်အတူလေးတွေဝတ်ချင်ဝတ်မယ်ဂါဝင်အကွဲတွေဝတ်ချင်ဝတ်မယ်နသန်သီးတွေနဲ့နော်ဟလာပောက်တက်ကြရဆွေကျူတွေနဲ့ဟလာသပင်ရအယောင်နေစိုးပေါ့လေစသဖြင့်ပေါ့နော်ခစ်အလိုက်ပေါ့နော်အဲဝတ်စားစင်ရင်ထားပြီမယ်လို့စင်ပေါ်မတက်ခင်ကြတော့လေဟောစင်အောက်ကနေလေကားပေါ်မတက်ခင်လေးတွေမှာလေဟောဗျာလေဥကလေးတွေချီလို့ဗျအဲအနန္တောအနန္တ၅ပါးရှိခူးတာအပါအဝင်ဆိုင်းရပိုင်းရနော်အရှင်ကြီးအရှင်ကလေးတွေပါရှိခူးကြတာဗျအဲကျွန်တော်ပြောပြောနေသလိုပဲနော် harmony with contrast ပေါ့နော်အဲဆန့်ကျင်ဘက်တီပေါင်းစည်းတာကတော့မသိဘူးဗျဝတ်တာစားတာနဲ့သူတို့ပုံစံနဲ့လေအရှင်ကြီးအရှင်ကလေးရှိခူးလို့ရှိခူးဗျအဲအဲ့ဒါလေးတွေတွေ့တော့လေပီတိလည်းဖြစ်တယ်ရီလည်းရီရင်တယ်ဗျနော်အင်းဘာပဲဖြစ်ဖြစ်ဝိတာစားတာကတပိုင်းပေါ့နော်ယင်ထဲမှာတော့ရိုးရာရင်ကြီးမှုဟာရှိတယ်ဆိုတာတပိုင်းပေါ့နော်ကဲကဲထားပါတော့လीအဲ့တော့ရွှေမန်းတင်မောင်ကဘာလုပ်တလဲဆိုတော့အဲကျွန်တော်ခေါ်လိုက်တယ်နော်ရွှေမန်းတင်မောင်လို့ဦးမတက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကသူ့ပိယတာကိုကျွန်တော်ဆိုရင်လဲလीဩလမ်းမော်တကားလေးနဲ့သွားတဲ့ခါကျလမ်းပေးရလीခလေးတွေရလीဟေးဟိုမှာသူ့မောင်ကြီးသူ့မောင်ကြီးဆိုရင်သိတ်သဘောကြတာဗျတိလာအနုပညာသည်ဆိုတာနော်ကျွန်တော်အဖေဦးသာရူကြီးဆိုရင်လေကြက်တန်းကြက်တန်းပဲသူကားပစ္စည်းတွေဘာတွေသွားဝင်အဲကလားလေးတွေကလေဟေးသာရူကြီးသာရူကြီးဆိုသိတ်သဘောကြတာဗျကျွန်တော်အဖေကလေတိလားတခါတလေကြရင်လေကလားတွေကိုလေ तू ကစစ်ကရက်တိုက်ထားတာစစ်ကရက်ရှောက်ဝေပြီးတော့သူ့ကိုသာရူခေါ်ခိုင်းတာသာရူခေါ်လို့ရှိရင် तू ကစစ်ကရက်တလေပေးတယ်နော်အနုပညာသည်ဆိုတာဒီလိုပဲပေါ့နော်နာမည်ရင်းခေါ်စီခြင်းတာပေါ့နော်အနုပညာနာမည်ကိုဒါကြောင့်ကျွန်တော်ကရွှေမန်းဦးတင်မောင်ကြီးကိုကျွန်တော်အဖိုးလောက်ရွယ်ကြီးကိုကျွန်တော်ကရွှေမန်းတင်မောင်လို့ခေါ်တာပါ။ကဲထားပါတော့လေ။အဲ့တော့ရွှေမန်းတင်မောင်ကြီးကတရက်ကြတော့တဲ့။ဟွာပေါ့လေ။နေလေခင်းပေါ့နော်။ဇမကပဲနေလေခင်းမှာ။ तू ကစာဖတ်နေတယ်။အဲဆိုတော့ဒေါ်အောင်တန်းတင်ပြောပြပုံအရဆိုဇတ်စရာရွှေမန်းတင်မောင်ကတဲ့။နေလေနေခင်းလေအိတ်ခဲတယ်ဗျ။တဲ့။ तू ကလေဒါဒီနေ့ဇတ်သမားဇတ်စရာဇမင်းသားလေးတွေလေ။သတိထားဖို့ကောင်းတယ်။ရွှေမန်းတင်မောင်ဘာကြောင့်ဒီလောက်အပြောကောင်းသလဲဆိုတော့ तू ကနေလေနေခင်း तू များဇတ်စရာတွေလို့မအိပ်ဖူးတယ်ဗျတိလားခဏတစ်ဖြုတ်ပဲမေးတာလေမေးပြီး तू ကအာရင်ဘာလုပ်တယ်လဲဆိုတော့ဥပုံညာတို့ဘာလို့စသဖြင့်ပေါ့လေအဲ့ဒါတွေကိုအလွတ်ချက်တာလေဒါကြောင့်လဲ तू စကားပြောကောင်းတာဟုတ်ဗျဒါကြောင့်လဲအပြုံးမှာရွှေမန်းတင်မောင်လို့စုစမတ်ပြုတ်ရခံလောက်အောင်ဖြစ်တာဟုတ်ဗျတွတ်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 နဲ့ तू အပြုံးကောင်းတာစာချက်တာလေဗျဆိုတော့ထားပါတော့လေအဲ့လို तू ပုံကွယ်ချားမှာအဲ तू စာချက်နေတယ်တဲ့ပက်လက်တိုင်းကြီးနဲ့ပေါ့လေအကျဉ်းတော့ကျန်တဲ့ဇာတူဇာသားတွေကတော့အိတ်ကြတာပေါ့ဗျာနေလေနေခင်းဆိုညပွဲကရမှာဟုတ်ဆိုတော့အညာမှာတဲ့ဆိုတော့နေရတအားပူတာဟုတ်ဗျာအညာဆိုတော့အထက်ကနေရလဲပူအောက်ကမြေကြီးကလဲပူပေါ့ဗျာတစ်ပင်တိကလဲမရှိပေါ့အဲ့ဒါလူသူနေတဲ့အချိန်မှာဒီဇိုက်ယုံအပြင်ဘက်ဘာတွေ့တယ်လဲဆိုတော့လဲတက်လဲတက်ကြီးနေတော့ပေါ့ဗျာအညာသူအညာသားတော့သူတောင်သားတွေဟူးကြည့်လက်ကနေပြီလဲတွေလဲတွေနဲ့တက်လာကြတယ်ညရွှေမန်းတင်မောင်ကြည့်မဲ့ဟဲ့ဆိုရယ်ပြည်သက်တွေကတခါလေလဲတာကြီးတွေချပြီးတော့ခွေတွေကြောင်နီးကလေးတွေနဲ့ထမင်းတွေချက်ပြုတ်စားတော့ပြီးတော့ရွှေမန်းတင်မောင်ကြည့်မဲ့ဟဲ့ဆိုဒီနေပူကြီးကျဲရဲကြီးတွေမှာလာစောင့်ညာတာဟိုးထမင်းတွေဟင်းတွေချက်ပြုတ်ပြီးတော့စောင့်တော့သူကြည့်နေနဲ့ရွှေမန်းတင်မောင်ကစိတ်မကောင်းဖြစ်သွားတယ်ဩငါ့ကိုလာကြည့်တယ်ပြည်သက်တွေပေါ့လေညပွဲကြည့်မဲ့ပြည်သက်တွေဒီလောက်နေပူကျဲရဲကြီးမှာပေါ့နော်လာပြီးတော့စောင့်ညာရှာတယ်ဆိုပြီးတော့ဒီအနုပညာသေးကြီးရွှေမန်းတင်မောင်ကစိတ်ထဲမှာဂယုဏသက်မိဂယုဏသက်မိရာကနေတပြိုင်တည်းမှာငါ့ရဲ့ထမင်းရှင်နော်ကျေးဇူးရှင်ကြီးဆိုပြီးတော့မေတ္တာဖြစ်လာတယ်နော်ဂယုဏကနေမေတ္တာဖြစ်လာတယ်အဲ့ဒီအချိန်မှာဂါရဝနိဝတတရားအလူလူပေါ်လာတော့ကျွန်တော်စောစောကပြောသလိုပေါ့နော်ညပွဲထွက်တဲ့အခါကျတော့တဲ့နေဒုနန်တန်တန်ဆိုပြီးတော့နော်အိုးအစားတောက်တောက်ပြောင်ပြောင်နဲ့လက်ကလေးချီပြီးတော့ကြောရင်ကတာတပိုင်းအ
哎你说说话都免了呀免问啊都有你不会记没是不是拉家里都都懂哪里你不接接来大几年拉家里免问我对了呀的卡家了。睡满点嘛我把漏的来说就那也啊多不呢啊多多的免得你多昂丹顶哎呀你烂木的嘿丹顶一拉上拉上是说啊多昂丹顶来路来踏了啦不咋是呀可是说哎咋是呀把面容是说一起木路踏了了。对吧拉上拉上丹顶一是不是都该来背了跟了台里不完的先比如你要打咋先哦啊看不呢啊看呀你不嘛你要打就不是都不都都不了台呀的台台台台丹顶一台是不是这个呗米巴里这样的马里有个肉的路说说啊你呀的来了几年起来的多都懂哪里你要打咋先加台比如这个肉的哎哦这个我牙齿不喏，牙齿恰比如，这个骨你要贴个弹个肉，喏，恰啥子啥道理，没睡觉的个少，多昂丹顶都要被睡，一老多昂丹顶啊，就那位阿妹，那都阿妈，变比如，表变，哪里呗，撇这个哪里呗，一老啥意思啊，撇的就那个，睡来多，我处理的不变异的，阿皮子低的，血脂是是不是高升的，低皮子低的血脂是啊，这家没保护，啥事啊，血满的毛，叔叔你的。你我不知道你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 不知道标别啥怕别的哦学满的梦你要骗第六位喏都也别的他们先别的哦这个他应该罗巴的呀是比如就那标别了第一就那好标为嘛标的责任哦不都啊家的来说第一啊给人们可能熟悉喏女文喏就那人家一起把的女文不喏第二了没拿一女文不喏啊第就那好标为的标的的情况了 superstar 不喏第二不论母乳学不喏哎没拿姑娘也加了都比地皮大包问大老婆都比将军啊好表为表的时候问大老姑娘问啊等你将军把边表的时候不都爷爷的那都不都可的将军你的不都爷爷的啊陪将军路为表的时候好的呀路表的路就问大的呀的看你啊将军啊哎呀那把的路他表呀我没的咱俩是细的那表上忙呀姑娘爷姑爷第六呀的将军 superstar 不啊喏多厉害呀嘛啊问爷牛爷是不是高马里的弯弯里里的牛爷牛爷是不是 superstar 不话马龙啊今天你都越不呀不话马龙啊等你了嘎多爷托哦多的当年路途门里的你呀嘛多爷你没有宝宝养我们的里不是你啥的品没了没你呀的嘛牛爷老高马里的高高来打了他来不呀打了他拍不哦多的当年路途门里的将牛将牙多爷的卡嘞第六位多都到哪里啊咱家牛人要的家来家啦呗的。来多就能往朋友们那边啊妈那里几米大不啊啊那边老几啦几啦不多的到那要嘞哎多都到哪里啊能来家啦呗不哩拼米的不哩妈那里得米的不喏啊努妈那可啦不努兵呀妈那不得米的哎的。所以你呀要多得给我呼将牛将家路都没人呀要多多都到哪里拉比住欧内家人嘛。啊在十岁就学啊怕无一点喏没面没三年没面没干年不一直的家里啊第一年龙里有那个里面贵比如牛文有看了那里几年哎记着都啊不比不问面多米过牛文啊喏许满地毛也大啊不问面多米了都啊太尼啊你啥可能他来比如啊里怕无一那有笑多了笑多比怕无一那个里有干干比如嘛啊没几波就那没拿牛尾马波 ，academy 牛尾马波，哎，龙 academy 这他来那他来跑哩，他来跑，苏比罗，对吧？对吧 ？no set 打跑哩，跑五一来干，比如 no set 嘛，跑五几个，所以说啊，表的路个，没面没干，没龙流，来跑哩呢贵，比如牛尾也没拿流，几的嘞，几比如八流，干几的，牛尾也八流，对耶，啊，伊哩中，你嘞来跑哩呢，不急比嘛，自家哩得看表哩，哎啦个八嘞苏罗。古天猛大母路拉吉拉瓦贵路。哎里嘛地下沙一些祖猛啊无土亚罗啦无呀。说说啊表的皮肌地的水肌是无土
ရဘာကြောင့်ညွန်ဝင်းကိုချစ်တယ်လဲဒီအဖွားဦး80ကျော်ကြီးကညွန်ဝင်းရဲ့ပါကိုဘာကြောင့်လာကင်ကြည့်တာလဲဆိုတော့ညွန်ဝင်းမို့လို့မဟုတ်ဘူးဗျာကိုတင်မောင်းသားမို့လို့ရွှေမန်းတင်မောင်းရဲ့သားမို့လို့လာကြည့်တာလာကင်ကြည့်တာဘာကြောင့်ကိုတင်မောင်းသားကိုချစ်ရတယ်လဲဆိုတော့စောစောကကျွန်တော်ပြောခဲ့တယ်ကိုတင်မောင်းဆိုတဲ့ရွှေမန်းတင်မောင်းကပုံနဲ့ကွယ်ကြားကနေတောသူတောင်သားတွေကိုတကယ်ထိုင်ကြော့ခဲ့တူအဲ့ဒီမေတ္တာတရားအဲ့ဒီကရုဏာတရားအဲ့ဒီနော်ဟိုဂါရဝတရားကြောင့်အဲ့ဒီမေတ္တာကရုဏာဂါရဝရဲ့အရှိန်အဝါတွေကဘယ်အထိလာပြီးတော့ရိုက်ခတ်တယ်လဲဆိုတော့သူ့ရဲ့သားအထိဒီနေ့ဆိုရင်သူ့ရဲ့နှီးတွေအထိလာရိုက်ခတ်တယ်အဲ့ဒါလေးကိုကျွန်တော်ကအဖေကြီးတီးတဲ့ရွှေကြီးစီဆိုပြီးဝတ္ထုလေးတစ်ပုဒ်1986ခုနှစ်ကငွေတားရီမဂ္ဂဇင်းမှာရေးလိုက်တယ်။ဆိုတော့အဲ့ဒီမေတ္တာတရားအဲ့ဒီယဉ်ကျေးမှုလေးကဘလောက်ထိတရက်ရိုက်တယ်လဲဆိုတော့ကျွန်တော်ဝတ္ထုလေးကို Toyota Foundation ဆိုတော့ Toyota Motor Car ပေါ့နော်။ Motor Car Company ကဒီ Sapi Foundation ပေါ့နော်။တခုလုတ်ပြီးတော့6ဘာသာနိုင်ငံခြားဘာသာ6ဘာသာပြန်နေဗျာ။နော်1988ခုနှစ်မှာဒါပေမဲ့ကျွန်တော်ဘာမှအကျိုးခံစားခွင့်မရပါဘူး။အဲ့ဒီခေတ်တုန်းက Copyright ပေါ့ဗျာ။ဒီအနုပညာနဲ့ပတ်သက်လို့ခံစားခွင့်ကျွန်တော်တို့ကမရှိပါဘူးကျွန်တော်တို့နိုင်ငံကလည်းအဲ့ဒီတုန်းကဘာသာပြန်ဝတ္ထုတွေဘာသာပြန်တာပေါ့ဗျာဟာရူရောဘင်ဆိုဘာရောညာရောဘာသာပြန်ဟိုဟာရူရောဘင်ကြီးကဘာမှမရရှာပါဘူးဒီကကျွန်တော်တို့ကဘာသာပြန်ညင်းတိုင်းပြန်နေတာပဲဘာမှကျွန်တော်တို့ကပေးစရာမှမလိုပဲအဲ့တော့ကျွန်တော်ဝတ္ထုဘာသာပြန်တော့လေကျွန်တော်ဘာမှမရပါဘူးကျွန်တော်သတင်းကြားတော့အဲ့ဒီတုန်းက TV တစ်လုံးပို့တယ်ပြောတာပဲအဲ့ဒီ1988ဆိုတော့လေကျွန်တော်တို့ကြီးက TV မပေါ်သေးတော့ကျွန်တော်လည်းဘာမှမရအောင်ပေါ့ဗျာသို့တော်လေကိုဝတ္ထုလေးနိုင်ငံသား6ဘာသာပြန်နေဆိုတော့ဝန်သာတာပေါ့ဗျာနော်အဲဒီတော့ကျွန်တော်အသက်က20ကျော်ဆိုတော့မြန်မာစာရေးဆရာတယောက်အနေနဲ့ပီတိဖြစ်တာပေါ့ဗျာသို့တော်လေဒီနေ့ပြောချင်တာကဒီဝတ္ထုလေးကိုနိုင်ငံသားဘာသာ6ဘာသာဘာကြောင့်ပြန်ရတာလဲဆိုတော့ကျွန်တော်လူမျိုးရဲ့နော်အမှုပညာရှင်တယောက်ဟာသူ့ရဲ့ပရိသတ်ကိုဂျေဇုဆက်တဲ့နေရာမှာဗုဒ္ဓဘာသာအလိုအရာရှိခိုးကြောပြီးဂျေဇုဆက်တယ်ဆိုတဲ့ယဉ်ကျေးမှုလေးကိုအနောက်နိုင်ငံကဘာကအသိအမှတ်ပြုတယ်ဆိုတာအရေးကြီးတယ်ဆိုတာကိုကျွန်တော်ပြောချင်တာเนาะကျွန်တော်တို့နိုင်ငံကဝတ္ထုတွေရုပ်ရှင်တွေကိုเนาะတခြားနိုင်ငံတွေကနေပြီးတော့ international ပေါ့เนาะကဘာကအသိအမှတ်ပြုတယ်ဆိုတာဟုတ်เนาะတချို့ကအယူလွဲနေတယ်ဗျာเนาะ international international ဘောင်းမီဝတ်ပြမှာเนาะတနတ်တီပြစ်ပြမှာကျွန်တော်တို့ကကျွန်တော်တို့ရုပ်ရှင်တွေညာဟလာကျွန်တော်တို့ဝတ္ထုတွေเนาะ international ဖြစ်အောင်ဖြစ်အောင်ဆိုသိကြီးကျယ်စရာမလိုဘူးဗျကျွန်တော်တို့လင်းမြန်တွေဘုံခွဲပြเนาะလင်းမြန်ကြီးတွေကောင်းကင်ပြန်ဘုံခွဲပြအဲ့ဒါအဲ့လိုရုပ်ရှင်မျိုးရိုက်ပြခမရမှတ်ထားဗျနိုင်ငံညာဘယ်တော့မှအဲ့ဒီကားမျိုးကိုမယူဘူးမကြိုက်ဘူးကျွန်တော်တို့ဘုံကြီးတွေကိုကြော့ပြเนาะဘုံကြီးတွေကြော့မိဘတွေကိုကြော့ပြအဲ့လိုရုပ်ရှင်မျိုးကိုနိုင်ငံညာကကြိုက်တယ်ဗျမှတ်ထားပါဗျာအနောက်ကအရှိကိုကြိုက်တယ်အရှိကအနောက်ကိုကြိုက်တယ်ကျွန်တော်တို့နိုင်ငံမှာအနောက်နိုင်ငံကားတွေကိုကြိုက်တာအနောက်နိုင်ငံဝတ္ထုတွေကိုကြိုက်တာကျွန်တော်တို့ရှီမှာမရှိတာကိုသူတို့ရှီကယူတာဗျာကျွန်တော်တို့ရှီမှာရှိတာကိုသူတို့ရှီကကြိုက်တယ်ဗျအဲ့ဒါကိုမှတ်ထားကြပါဗျာเนาะကိုရီးယားကားတွေဒီနေ့ဟလာတကဘာလုံးကိုလွှမ်းခြုံနေလွှမ်းခြုံနေဆိုတာတခြားမဟုတ်ဘူးဗျာအရှိတိုင်းရဲ့ယဉ်ကျေးမှုလေးတွေကိုပေါ်ကျူးလို့အနောက်တိုင်းကကိုရီးယားကားတွေကိုကြိုက်ကြတာဗျเนาะအဲကိုရီးယားကားတွေမှာသတိထားကြည့်ပါဗျာဟဟလာအဲရီးစားနဲ့ချိန်တွေ့တယ်မိန်းကလေးလည်းအရက်တောက်တာပဲဗျเนาะเนาะအရက်တောက်တယ်ရီးစားနဲ့ချိန်တွေ့ပြန်လာရင်လေအိမ်ဝကနေအဖေအမေကိုနှုတ်ဆက်တယ်ပြန်လာပါပြီဆိုနှုတ်ဆက်တယ်ပြီးလာရင်မိဘရှိနေရိုးရိုးလေးတိတ်တိတ်ကလေးခါလီကင်ပြီးကိုယ့်အခန်းကိုတိတ်တိတ်ကလေးဝင်နေဗျအဲ့ဒါအရှိတိုင်းရင်ချင်းမှုနော်ဒါကူအနောက်တိုင်းကကြိုက်တယ်ကျွန်တော်ဥပမာတစ်ခုပြောပြမယ်ကျွန်တော်အမေရိကရောက်တုန်းကဂျင်းနဲ့နောက်ဆုံးနှစ်တက်ကသူចောင်းသားလေးစာပေပေါ့နီဝတ္ထုစာပေဗေဒတက်နေတဲ့ចောင်းသားလေးတယောက်ကျွန်တော်အနားမှာအများရန်ကတ်နေတယ်သူကဝတ္ထုရင်းနှီးသင်တာပေါ့နော်ကျွန်တော်အနားကပြီးတော့အများရန်မိကုန်းနေထုံနေဂျင်းဆိုတဲ့ចောင်းသားလေးရှိတယ်တနေ့တော့သူနဲ့ရုပ်ရှင်ចောင်းနေပါလိကျွန်တော်ပြောတော့ကျွန်တော်ကသူကမိတာပေါ့ရုပ်ရှင်ចောင်းမိစာပေចောင်းမိတော့ကျွန်တော်ကဂျင်းမင်းတို့အမေရိကန်ကားတွေငါကြည့်ရတယ်ကွာလို့ဒီ F နဲ့သုံးတာတွေမကြိုက်ဘူးကွာ S နော် P သုံးတာတွေဆဲတာတွေပေါ့ဗျာယူသားပြောလို့မကြိုက်ဘူးကွာဟာမဟုတ်ပါဘူးဗျာတဲ့အမေရိကန်ကားစစ်စစ်တီမှာအဲ့ဒီဟာတွေမပါပါဘူးတဲ့ဘယ်ငါတို့ရှိလာတဲ့ဗီဒီယိုတွေကတော့ဟာအဲ့ဒါတွေမကြိုက်ဘူးကွာလို့ပြောတော့ကျွန်တော်ကတော့တဲ့ तू ကဂျင်းမကျွန်တော်ပြောတယ်အင်းစကားမဆက်ပြောအောင်မယ် तू နာမည်ဂျင်းဂျင်းဆို G I M ဂျင်း
အဲကျွန်တော်ကတော့ဂျင်ပဲခေါ်တယ် GIN ဂျင်ဘာလို့လဲဆိုကျွန်တော်ကအရက်တောက်တတ်တာဟုတ်အရက်တောက်တတ်တော့ GIN ဂျင်ကြိုက်တာဟုတ်အဲ့တော့သူ့ဂျင်ခေါ်တာကြသိလားရည်စရာပြောတာအဲ့တော့ဂျင်ကိုမင်းဘာကြိုက်တယ်လဲဆိုတော့ကိုရီးယားကားကြိုက်တယ်တဲ့တရုတ်ကားကြိုက်တယ်တဲ့ဟေးဘာကြောင့်လဲကွာဂျင်ရဆိုတော့ကိုရီးယားကားတွေမှာတဲ့မိဘကိုသိယူတည်တာပဲတဲ့အဲ့ဒါလေးတွေကြိုက်တယ်တဲ့ကျွန်တော်ရဲ့အဖေနဲ့အမေနဲ့ဆိုရင်တဲ့မိုင်း 2,300 ဝေးတဲ့နေရာမှာနေပြီးတော့တဲ့ကျွန်တော်ကဒီ Iowa တက်သူမှာကြောင်းလာတက်နေရတာတဲ့မိပါရီနဲ့သိဝေးတာတဲ့မိပါမြစ်တာဆိုတာကျွန်တော်မသိဘူးတဲ့အမေရိကန်လေးကနော်ကြည့်နော်ဒီအမေရိကန်လေးကဘာကြိုက်လဲမိပါမြစ်တာဖန်တီးတဲ့ကိုရီးယားကားကိုကြိုက်တယ်ပြောင်းမြန်ပေါ့နော်ကြည့်နောက်တစ်ခါတရုတ်ကားကြီးကြိုက်တယ်တရုတ်ဟာတရုတ်တိုင်းကားကြီးကြိုက်တယ်ဟာမင်းကတရုတ်တိုင်းကားကြီးကွာရုပ်တီမှမရှိပဲကွာတယောက်နဲ့တရားနဲ့တတ်နေတာမင်းကဘာကြောင့်ဟာအဲ့ဒါကြီးကြိုက်တာမဟုတ်ဘူးတဲ့ဆရာကြီးတဲ့ဟာဘယ်ဟာမျိုးကြိုက်တာတရုတ်ဧကရစ်ဗျာတဲ့ဘယင်းနဲ့ဧကရစ်ကားဟုတ်သူ့မေတော်အခန်းဝင်ဒူးထောက်တယ်ဗျာတဲ့အကြီးစန်းတော့အမေရိကန်လေးပြောတဲ့စကားကြည်နော်ကျွန်တော်တို့မြန်မာတွေအတူယူဖို့ကောင်းနေအမေရိကန်လေးကပြောတဲ့စကားနော်တရုတ်ဧကရစ်ဘုရင်ကသူ့မေတော်အခန်းကိုဝင်လို့ရှိရင်ဒူးထောက်တယ်ဗျာအဲ့ဒါကိုဒီအမေရိကန်ကောင်လေးကကွက်ပြီးယူတယ်ဟောကြည်နော်အနောက်တိုင်းကအရှိကိုကြိုက်တယ်အရှိတိုင်းကအနောက်ကိုကြိုက်တယ်ကျွန်တော်တို့တွေအနောက်နိုင်ငံကိုမှီဖို့နော်အင်တာနေရှင်နယ်ကိုဖြစ်ဖို့ရုပ်ရှင်တွေရိုက်ကြတယ်ဝတ္ထုတွေရေးကြတယ်သချင်းတွေစကြတယ်ဆိုရင်သိက်ခက်ခက်ခဲမစင်းစားကြပါနဲ့ကိုယဉ်ကျေးမှုရိုးရာကိုပြီးပြီးပြင်းပြင်းလှုပ်ပါအဲ့ဒါကဘာကြိုလိမ့်မယ်နော်ကျွန်တော်စောစောကပြောပြီးပြီးရွှေမန်းတင်မောင်သူပိယတကူထိုင်ကြော့တွေဆိုတဲ့ဝတ္ထုတွေလေးကိုရေးလိုက်တာကဘာကြို6ဘာသာပြန်နေကျွန်တော်ဝတ္ထုအဲ့ဒီတော့ကျွန်တော်အသက်23နှစ်ပဲရှိသေးတယ်ဗျအဲ့ဒါကြွားတာမဟုတ်ဘူးဂုံယူတာနော်ဒီနေ့ခေတ်လူငယ်တွေဘုသူတရအောင်ပြောပြတာနောက်တစ်ပုတ်ရှိသေးတယ်အဲ့ဒီနှစ်ပိုင်းမှာပဲကျွန်တော်ရေးတာကွာရှင်းပြဆဲပီစီရင်နော်ဝတ္ထုတူလေးတပုတ်နော်စကားမဆက်ပြောပြအောင်မယ်ဗျအေးထားပါတော့ကြွားလိုက်အောင်မယ်ဗျကျွန်တော်တို့ channel မှာတာရုချမ်းဆိုကျွန်တော်အဖေကစတူဒီယိုကြီးစောက်တော့တဲတွေထိုးတယ်နော်တဲတွေထိုးထားတယ်ဆိုအလုပ်သမားတွေထားတယ်ဆွေစုမျိုးစုပေါ့ဗျာဆင်းရဲတဲ့သူ့ရဲ့ဆွေမျိုးတွေကျွန်တော်အမေဘက်ကဆွေမျိုးတွေကိုတဲတွေထိုးပြီးတော့ channel မှာကြီးစုစောင့်ရှောက်ထားတယ်အလုပ်ပေးထားတယ်တပြိုင်နက်ထဲမှာအဖေကဘာလုပ်ဆိုအဲ့ဒီတဲတွေကိုရွာအဖြစ်သုံးပြီးတော့ရုပ်ရှင်ရိုက်ထားပါတော့အဲ့ဒီမှာဟိုဘက်တဲနေဒီဘက်အရှိဘက်တဲနေအနောက်ဘက်တဲနေနော်ตาနေသမီးနေညာတောင်ဘက်မှာအဖီထိုးကလေးတွေမွေးအဲ့လိုဘူးစုခယူတွေဖြစ်ရွာကြီးလူตาလူချံအဲ့မှာဖြစ်နေတော့ကျွန်တော်တို့ကဒီဘက်အချမ်းမှာမိသားစုတွေနေကြတော့အဲตาလူချံမှာကရံမဖြစ်ရင်မိုးမလင်းဘူးနေမဝင်ဘူးနော်အာဆင်းရဲတာအလုသမားတွေဟိုဗျအဲနောင်ကျင်ကနေတိုင်းချနေဆူတော့ခြံထဲကအဖေအလုသမားတယောက်ရှိတယ်မီးထိုးတာမီထိုးရဲဆိုတာမီထိုးမှန်ပြပေါ့အောက်ချီအလုတ်သမားပေါ့နော်အဲ့ဒီတယောက်နဲ့အဲအဖေဆွေမျိုးတွေရပဲဖေးရဲ့တူမထားပါတော့လीစင်းရဲတာပေါ့နော်အဲ့ဒီလင်မယားနှစ်ယောက်ရှိတယ်သမီးလေးက3နှစ်သမီးလောက်ကလေးလေးတယောက်ရှိစင်းရဲသားလင်မယားပေါ့နော်တစ်ဖက်ရဒေးလီနေနေအဲညံ့နေကြရင်ဒီပုဂ္ဂိုလ်ကမူးအရက်တော့မူးပြီးပြန်လာပြန်လာရင်ဆူဆဲဆဲတော့လင်မယားထသတိုင်ရင်ဘာဖြစ်တယ်လဲကွာမယ်ရှင်းမယ်ဖြစ်ဖြစ်တယ်ဆိုရာကျွန်တော်တို့ကသွားဆွဲဥလေးရေမလုပ်မဖြစ်ကြပါနဲ့ပေါ့ကျွန်တော်အမေကြီးကဆင်လာရဲ့သားတို့ရေရံမဖြစ်ကြပါနဲ့မရဘူးကွာမင်းအမေမာလည်းကွာမင်းဒီကောင်းနဲ့မပေါက်နိုင်ဘူးအရဲ့သမားနဲ့ဖြစ်တာဖြစ်တာနောက်နေမနေကြတော့လေโอเคသွားတာပဲပြီးတော့လေပြီးသွားတာပါပဲနော်လင်မယားဒီလိုပဲနေစင်းနဲ့အမြဖြစ်နေတာတရက်ကြတော့နော်ကျွန်တော်ရေးတဲ့ဝတ္ထုလေးကဒါပါပဲကျွန်တော်ခြံထဲကအကြောင်းလေးပါတရက်ကြတော့အကြီးအကျယ်ဖြစ်တယ်လက်ပါပါလာဖြစ်တော့ကွာမရှင်းမယ်ဖြစ်တော့မရတော့တားလို့ကိုမရအမေတားလို့လည်းမရကျွန်တော်တို့တားလို့လည်းမရဖြစ်တဲ့အခါကျတော့ရက်ွက်ယုံရောက်အဲရက်ွက်လူကြီးကလည်းတားတာပေါ့ဟဲမဖြစ်ကြပါနဲ့ပေါ့မင်းတို့ကလည်းပြီးတော့လည်းပြီးသွားတာပဲနောက်နေကြအာမရဘူးဒီတခါတော့တကယ်ကွာမှာကဲအဲ့တော့ကွာမယ်ဆိုရင်ကွာကြပေါ့ကွာမယ်ဆိုရင်တော့မင်းတို့လင်ကမ်းမရကန်းနော်ပြတ်ပြီဆိုရင်ပစ္စည်းကန်းလည်းခွဲရလိမ့်မယ်မင်းတို့အဲ့တော့မင်းကဘာယူသွားမလဲနင်ကရောဘာယူသွားမလဲအဲရက်ွက်လူကြီးကနေတော့ယောက်ျားလုတ်တယ်လူကအရက်ကလည်းမုန်းတော့အဲသူသဘောဒီမိမသဘောအဲမေမြပေါ့လေထားပါတော့အဲမမြသဘောနင်ကြိုက်တာယူဆိုတော့စင်းရဲသားလင်မရမလားဥခွက်ပကံလေးနဲ့ဖရာစင်လေးနဲ့ပက်လက်ကလထိုင်လေးတလုံးဒါပဲရှိတာဟုတ်ဆိုတော့မိမလုတ်တယ်လူကအဲဖရာစင်ကသူ့အမေရဲ့ဖရာစင်ယူသွားမယ်ယူကွာအဲယူကွာအဲပက်လက်ကလထိုင်ယူသွားမယ်ယူကွာဥခွက်ပကံလေးယူသွားမယ်ယူကွာယောက်ျားလုတ်တယ်မူးကလည်းမုန်းတော့ယူကွာအဲနောက်ဆုံးအိမ်နောက်ဖေးကရေအောင်ယူသွားမယ်ယူကွာအင်းရှိရစီပိုင်းပြယူသွားမယ်ယူကွာရှိတဲ့အစုပ်ပလုတ်တွေအကုန်တောင်းမိမတောင်းတော့ယောက်ျားလည်းမူးမူးနဲ့ယူကွာပေါ့နောက်ဆုံးကြတော့သမီးလေးလက်ဂါဝင်စလေးကိုဘတ်ဆူဆွဲလိုက်ယောက်ျား
အမူးနည်းနည်းပြည်သွားတယ်။သမီးထိပ်ပြီးကိုတောင်းလို့မယ်ဆိုတာသိလား။သိတော့အမူးနည်းနည်းပြည်သွားတယ်မျက်နှာလည်းနည်းနည်းတည်သွားတယ်။သိပြီသမီးကိုတောင်းလို့မယ်။ဒါကြတော့ယူကွာလို့လို့မရတော့ချက်ချင်းနော်ချက်ချင်းယူကွာလို့လို့မရတော့ထင်တဲ့အတိုင်းပဲမေမြကသမီးကိုယူမယ်တောင်းနည်းနည်းစဉ်းစားတယ်ခက်ကြကြလေးစဉ်းစားတယ်နောက်တော့လည်းအရက်ရှိန်လေးနဲ့မတတ်နိုင်တော့ဘူးဒီမိမမပေါင်းညွန့်တော့ဘူးယူကွာသမီးကိုလည်းတစ်ချက်ကြည့်လိုက်တယ်ကြည့်လိုက်ပြီးတော့ဒီလောက်တောင်ဖြစ်တဲ့မိမယူကွာမင်းနဲ့ကြွားရင်ပြီးရောနော်ကြွားရရင်ပြီးရောသမီးလည်းယူကွာပြေးလိုက်တယ်ဒေါသဖြစ်လာတယ်သမီးပါတောင်းပြီဆိုတော့ဒေါသလည်းဖြစ်တယ်အရက်ရှိန်ကလည်းကြံနေသေးတယ်ဆိုတော့ဒေါသနဲ့ဒီမိမကိုလက်ညှိုးငေါငေါထိုးပြီးတော့ဒီယောက်ျားကနောက်ဆုံးဘာပြောတယ်လဲဆိုကောင်းပြီမင်းကသမီးလည်းယူသွားပြီမင်းနောက်ထပ်ငါစီကဘာလူသေးလဲဘာလူချင်းသေးလဲတောင်းกว่าပြောတယ်အဲ့ဒီအချိန်မှာမိမကမျက်ရည်လေရွေးနေထပ်တောင်းနေဘာတောင်းတယ်လဲဆိုတော့ရှင့်ကိုလည်းလူချင်းသေးတယ်ပွဲကပြီးသွားတယ်ဝဲသိမ့်သွားတယ်ရက်ွက်လူကြီးတွေရောကျွန်တော်အမေရောကျွန်တော်ရောအကုန်လုံးရှင်တွေကအလုံးကြီးတွေကြသွားပြီးတော့အဲသူတို့လင်မယားနှစ်ယောက်လည်းလက်ကိုဆွဲပြီးတော့ကလေးပါဆွဲပြီးအိမ်ပြန်သွားကြလေသတည်းနော်ဒါလေးဒီဝတ္ထုလေးရုတ်တရက်ကြီးတော့ဟာတထင်ရတယ်မဟုတ်ဘူးဗျာတေးချာချာစဉ်းစားတော့ဟာတမဟုတ်ဘူးမြမမိမတွေရဲ့သဘာဝမြမမိမတွေရဲ့ယောက်ျားအားကိုးတာသူ့ယောက်ျားကလွဲလို့ဘာမှအဖိုးမတန်မူဆိုတဲ့သဘာဝတရားမြန်မာမိမာတွေမှာဒါရှိတတ်တယ်ဒီဟာဘိုးတွေမှာမရှိဘူးနော်ဘိုးမတွေမှာမရှိဘူးဒီစိတ်ဓာတ်မျိုးနော်ကျွန်တော်တို့ဗမာမတွေမြန်မာမတွေမှာမှရှိတဲ့စိတ်ဓာတ်မျိုးဒါလေးကျွန်တော်ဝတ္ထုရေးလိုက်တော့လေတူတာဖောင်ဒေးရှင်းက6ဘာသာပြန်ဖို့ဝယ်သွားတာပဲဗျာနော်အဲ့ဒါလေ1988 89ပါပဲပြီးသလားဆိုတော့မပြီးဘူးကျွန်တော်ကိုမြန်မာရုပ်မြင်သံကြားကဟိုးတခါလွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ကဝတ္ထုတူလေးတပုတ်ရုပ်ရှင်ရိုက်ပြီးပါဆိုတော့ねကျွန်တော်ကထွန်းထွန်းဝင်းနဲ့မုံမုံမြင့်အောင်နဲ့မုံမုံမြင့်အောင်ရဲ့ဒူမလေးနဲ့အဲ့ဒီခုနကပြောတဲ့အဲနောက်ဆုံးမိရှင့်မှာလူကျင်နေဆိုတာလေးကျွန်တော်ကဇလန်းဒူလေး10မိနစ်လောက်ရိုက်ပြီးလိုက်တယ်ရိုက်ပြီးလိုက်တော့ဘာလဲမသိအောင်ပြားသူတို့အကြောင်းကြောင်းပေါ့လေအဲ့ဒါလေးကမလွင့်ပြဘူးမလွင့်ပြပဲနေရောနေရာကနေပြီးတခါပြီးခဲ့တဲ့တစ်နှစ်လောက်ကတော့အမေရိကန်တန်ယုံကကျွန်တော်ခေါ်ပြီးတော့ short shots ဆိုတာခေါ်ပြတယ်ကဘာနိုင်ငံအသီးသီးကရုပ်ရှင်အတူတွေပေါ့နော်ရိုက်ချက်များပေါ့နော်အတူဆုံးရိုက်ချက်များပေါ့ short shots ကဘာကျော်ဝတ္ထုဇလန်းတူတွေခေါ်ပြတော့ကျွန်တော်လည်းသွားကြည့်တာပေါ့နိကြည့်တော့ဒီအဲ့ဒီမှာပြန်ကြားရေးဌာနကအမေရိကန်မလေးကအမေရိကန်မလေးကိုဒီကတာဝန်ရှိတဲ့သူပုဂ္ဂိုလ်ကကျွန်တော်နဲ့မိတ်ဆက်ပေးတယ်မိတ်ဆက်ပေးတော့သူကလည်းရှာရှည်ပြီးတော့ကျွန်တော်ဂုံပုတ်တွေရှောက်ပြောတယ်အဲစာရေးဆရာအစူရောရုပ်ရှင်မင်းသားဒါရိုက်တာရှောက်ပြောတော့ဟိုအမေရိကန်မကလည်းအထင်ကြီးသွားရောကျွန်တော်ဂုံပုတ်တွေကများတော့ဆိုတော့အထင်ကြီးတော့ဒီကောင်မကကျွန်တော်ဘာပြောသလဲဆိုတော့အဲဒါဖြစ်ရင် short shot စီမရိုက်ဘူးလားတဲ့နေတော့ကျွန်တော်ကလည်းသူတို့တိုက်တဲ့အရက်ကလေးကတောက်တော့အာရွှင်းနေတာရွှင်နေတော့အေးရိုက်တယ်ပြောမိရောပြောမိတော့အဲရှိလားတဲ့ရိုက်ထားတာရှိတယ်ဒီတော့ဟိုစောစောကရိုက်ထားတဲ့အခွေလေးကကျွန်တော်အိမ်သိမ်းထားတာဟုတ်မြမရုပ်မြင်တန်ကြားကလည်းမလွင့်ပြတော့ကျွန်တော်ကအိမ်သိမ်းထားရတာရှိတယ်လို့ဆိုတော့ရှင်ပြပါတယ်ကျွန်မတို့ကြည့်ချင်လို့တဲ့အေးပြမယ်လို့နတ်ဖန်ကလာပို့ပေးမယ်လို့အမေရိကန်မပြောတယ်ပို့ပေးမယ်လို့အပို့ပေးမယ်လို့ဆိုတော့အဲကောင်းနေတယ်ဝန်တာတယ်အဲ့ဒါနက်ဖန်သူစောင့်နေမဲ့တဲ့ဟိုနေမှာတဲ့ဟိုနေမှာသူတို့ဌာနမှာပေါ့လေသူတပက်ခါပြန်มาတဲ့ဆန်ဖရန်စစ်ကိုအိုနေအဲဆန်ဖရန်စစ်ကိုပြန်มาတဲ့အဲပြေးလိုက်နော်တဲ့အေးပြေးလိုက်မယ်ဆက်ဆက်စောင့်နေလေမနက်ဖန်ဆင်းနေမနက်ဆင်းနေငါလာပို့မယ်လို့ပြောပြီးတော့အိမ်ပြန်ရောက်มาတတိယအဲသောက်ပလုတ်တော့ငါတော့ပြဿနာတက်ပြီဘာကြောင့်လဲဆိုတော့ကျွန်တော်အခွေကိုသူကအမေရိကယူသွားมาနော်အမေရိကန်ဆိုတဲ့နိုင်ငံကကပရုပ်ရှင်မှာ1နံပါတ်1เนาะကျွန်တော်ရိုက်ထားတဲ့ရိုက်ချက်ကကင်မရာအစုပ်ပလုံနဲ့ရိုက်ထားတာအဲအဲ့ဒါနံပါတ်1ကျွန်တော်ရဲ့ရိုက်ချက်ကိုကျွန်တော်ကယုံတယ်ဒါရိုက်တာပညာကိုယုံတယ်ကျွန်တော်ကားကိုလည်းကျွန်တော်ယုံတယ်စောစောကပြောတဲ့เนาะလင်မယားရံဖြစ်တဲ့ကားကိုယုံတယ်အကြောင်းအရာကိုယုံတယ်ကင်မရာကျွန်တော်မယုံဘူးဘလို့လဲဆိုတော့စောစောကလင်မယားနှစ်အောင်ရံဖြစ်တဲ့အခန်းကိုကျွန်တော်ကဘလို့ရိုက်ထားလို့ဆိုတော့တစ်ချက်တည်းရိုက်ထားတာအိမ်အပြင်ကပက်လက်ကတိုင်းမှာထွန်းထွန်းဝင်အိမ်ထဲမှာကမုံမုံမြင့်အောင်အဲ့ဒါကိုကျွန်တော်ကနိုင်ရန်ကနေပြီးတော့ခွာပြီးတော့အပြင်အတွင်းအပြင်အပြင်အတွင်းဆိုပန်တူပန်ပေါ့နော်တစ်ဆက်တည်းအပြင်ရိုက်လိုက်အတွင်းရိုက်လိုက်ဆိုတစ်ချက်တည်းလို့ပန်တူပန်ရိုက်ထားတော့အပြင်ရိုက်တဲ့အချိန်မှာဘာဖြစ်နေဆိုတော့ကောင်းကင်အယောင်နဲ့ပြာနေတယ်အတွင်းမှာမီးထိုးထားတော့ဝါနေအဲ့တော့ထွန်းထွန်းဝင်းကိုရိုက်တဲ့အချိန်ပြာနေတယ်ပန်ဆွဲပြီးတော့မုံမမြင်အောင်ရိုက်တဲ့အချိန်ဝါနေတယ်တကချင်းဆိုရင်လည်းပြင်လို့ရတယ်
တဆက်တည်းရိုက်ထားတဲ့လူကဝါလိုက်ပြလိုက်ဝါလိုက်ပြလိုက်ဖြစ်တော့ကျွန်တော်ဘာမှလုပ်လို့မရဘူးဖြစ်ကဲအဲ့ဒီပြဿနာဘယ်လိုရှင်းမလဲကဲခင်ဗျားတို့အခုနားထောင်နေတဲ့ပေးရတဲ့ထဲမှာလဲနော်ရုပ်ရှင်ပညာတွေပါရင်စဉ်းစားကြပါဘယ်လိုရှင်းမလို့ဒီကိစ္စကိုနော်ကျွန်တော်ကမနေ့ကဒီအမေရိကန်မှလက်ထဲအားရတော့မှာ तू ကအမေရိကန်ယူသွားပြီးတော့ဒါကိုကြည့်တော့မှာအချက်ကကွဲတော့မယ်ဘယ်လိုလုပ်ကြမလဲကျွန်တော်စကားမစကြားဖြတ်ပြောချင်တာအဲ့ဒါဒီနေ့နော်ဒီနေ့ရုပ်ရှင်ပညာတွေကိုလူကြီးတွေကတွေ့တယ်ဘာအကူအညီလို့စက်တီးပေးပါစက်တီးပေးပါစက်ကောင်းကောင်းလုပ်ပေးပါအဲ့ဒါလေးပြောချင်တာအဲ့ဒါလေးပြောချင်တာစက်တဲ့လူပိုအရေးကြီးတာလေးပြောမလို့ယူကဲရှင်းပြီလားကဲကျွန်တော်ဘာလုပ်မလဲဘာလုပ်မလဲအဲ့ဒီဟာတစ်ဖက်ကဝါနေတယ်တစ်ဖက်ကပြနေတယ်တကတ်ချင်းဆိုရင်လည်းအဝါကိုပြပစ်လို့ရတယ်အပြာကိုဝါပစ်လို့ရတယ်အခုတကတ်ထဲမှာကိုတချမ်းကဝါနေတခါကပြနေတယ်ဘာလုပ်မလဲကျွန်တော်တညာလုံးထိုင်စဉ်းစားရတယ်ညနှစ်ချက်ထို့မှအကြံရသွားအဲ့ဒီအခွေလေးယူပြီးကျွန်တော်ကားမာရသွန်မောင်းပြီးတော့36လမ်းပြေးတော့တာပြေးပြီးတော့ကားဆက်ခန်းတကားသွားခေါက်ကလေးတွေအိတ်နေတာသွားနှုတ်ဟေးကောင်းကြီးထားကြပါအောင်ကွာငါလုံကူညီကြပါအောင်ဟာအကိုကြီးဘာဖြစ်လာတော့လုံးစားမကွာအဲ့ဒါကွန်ပျူတာနဲ့ထည့်စားမှဒီခွေထည့်အကိုကိုကြီးထည့်ပြီးပြီဘာလုပ်လဲအဲဟိုဘက်ကအခွေတခွေထိုးထိုးဟုတ်ပြီကိုကြီးဘာလုပ်အေးဒီဘက်ကဟောင်းမောင်းဟိုဘက်ကဟောင်းပြန်ဖွင့်ကူးထည့်ကူးပြီးဘာလုပ်ဟိုဘက်ကဟောင်းဟေးဒီဘက်ကကာလာမလားအေးဟိုဘက်ကဟောင်း black and white လုတ်လိုက်ဟေးဟောဒီဘက်ကအခွေကကာလာနဲ့ဟိုဘက်ကဘာထွက်လာလဲ black and white အဖြူအမဲထွက်လာအေးငါအဲ့ခွေပြန်ပေးအိမ်ပြန်မောင်းလာအေးနောက်နေ့မလဲလဲရောက်တော့အမေရိကန်မအောင်သွားပြီးတော့ black and white အဖြူအမဲပေးလိုက်တယ်ပြီးပြီဟဲ့ချက်ချင်းဖုန်းဆက်တယ်ဗျအမေရိကန်မကကျွန်တော်ယူရတဲ့ classic တွေကြိုက်တယ်နော်တဲ့အမလေးဗျာချီကျူးတော်ခံရတဲ့ classic ဆိုတာဂန္ဓဝင်ဗျရှင်ကဂန္ဓဝင်တွေကြိုက်တယ်နော်ဘာလို့လဲဟာအမေရိကန်မရဲ့ရှင်ကအဖြူနဲ့အမဲရိုက်ထားတာကိုတဲ့ black and white ကိုတဲ့အဲ့ဒါဂန္ဓဝင်ပေါ့တဲ့ဟောဗျာဒီကကောင်ကလေအဝါရီအပြာတွေများနေလို့အဖြူမဲလုတ်ပြစ်တာဟုတ်အချီချူတော်ခံရသေးတယ်ဂန္ဓဝင်နဲ့ကဲအဲ့ဒါဆက်နဲ့ဆိုင်သလားလူနဲ့ဆိုင်သလားဒါကျုပ်ကကြွားနေတာမဟုတ်ဘူးညာအုံနောက်သုံးနာကိုပြောတာနော်အဲ့ဒီမှာလေဘာလဲဆိုတော့မြန်မာအမျိုးသမီးတွေရဲ့သဘာဝယဉ်ကျေးမှုပြတာဟုတ်ကဲဒီအပဖို့တော့ကျွန်တော်ဒီဟာလေးနဲ့ပဲဒီကုန်းချုပ်ရင်ကောင်းမယ်တင်ပါတယ်နော်ခုလုံးတင်ဆက်ပေးသွားတဲ့ဆိုင်းဆရာဒေါရိုက်တာအဆိုတော်တရုတ်ဆောင်အကယ်ဒမီဥတ္တမောင်ရဲ့ဘုံစာနေစကားမဆက်အစီအစဉ်လေးကိုပရိသတ်များနှိမ့်သက်ကြမယ်လို့ထင်ပါတယ်ရှင်။နောက်နေ့တွင်မှလည်းအကယ်ဒမီဥတ္တမောင်ရဲ့ဘုံစာနေစကားမဆက်အစီအစဉ်တွေမှာဘယ်လိုများပြောကြားအောင်လဲဆိုတာကိုစောင့်မျှော်နားဆင်ကြကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။ပရိသတ်များရှင်အော်တာနစ်စကားမဆက်အစီအစဉ်ကနေဥတ္တမောင်ရဲ့စကားသံလေးတွေကိုပြန်လည်နားဆင်လိုက်ရတဲ့အတွက်ဥတ္တမောင်ရဲ့ပရိသတ်တွေကအလွမ်းပြေနိုင်လိမ့်မယ်လို့မျှော်လင့်မိပါရယ်ကျေးဇူးတင်ပါတယ်ရှင်